拿钱多都好不差进来打。要累，你累。嘿，老弟，下来着，这家里面没家里，家里看家里些，干脆刚到旅过来拉嘛咯。老弟，下来我做不成鲜米嘛，老弟下楼。OK。好。嘿，လူမျိုးရင်းနဲ့လူမျိုးကြီးဆိုတာစုတ်ခင်းမြင်တယ်ဟိုကဘလို့ပုံစံလာမယ်မသိပဲဟဲ့နုံညောင်စကားများမယ်ဥမာဆုံးကပြောပါကြတယ်ဘယ်တော့လို့အဲ့တော့မပတ်ဆိုင်ရအောင်အေးပါရင်းချဟေး你看你哎，有ใจ情ใจ嘛？เองดีกว่าดู少少嘛，是吧？အေးပါဟဲ့နေရတော့ငါဒီတက်စားတယ်ဟာနေရလေဟဲ့ဟိုနေဧကရီကွာလို့ကြိုက်တယ်啊，不在吧？你看嘞？ဟောအဲ့ဆိုသူ့ကြိုက်တယ်ငါကြိုက်လိုက်ပါလား啊，你那多比喏，你虽然说一工地的年长，体力不呢，多养了。ကျမ်းမာကြီးရပောက်တာပါဒီလေးကိုမိုက်ကိုစားဟုတ်ကဲ့စားပြီးတော့ကုန်းကလေးတွေပါရွေးနေတယ်အဲကြောင့်ဟုတ်ကဲ့စားဆိုလို့ရှိရင်ပြက်တာပေးလိုက်ဟုတ်နော်ဟုတ်ပြီးဟိုတန်ချောင်းနေလေလားဟုတ်တန်ချောင်းလေးအကုန်လုံးသိမ့်မယ်နော်တခြားတည့်ရဲ့ဟာနော်ညီဟုတ်ပြီးပင်လိုင်းစားကြည့်နေပြီးလို့ရှိရင်တဲပုံနော်ထဲကိုတခြားလူကုတ်ပုံတော့စားရအောင်နော်ပြီးတော့ဘီလက်မီလေလားဘီလက်မီတခြားမင်းလေးနော်ခြားလေးစုပုံပြတာရောင်းနေချတယ်နောက်ဖိတ်ကပြန်သုံးရပါမီနော်ဟာဆရာညီမအဆင်ပြေလားနားလိုက်တာထောက်များတော့ချင်တယ်ဟုတ်လားကိုကြောင့်ဖြစ်ရတာပါညီမရဲ့ကိုတောင်းယူပေးမယ်နော်ငါကိုညီမဘဝတော့ဒါလေတာဝန်ယူလိုက်ပါနဲ့ညီမကလေရှင်ဘိုးတော်မတန်းဘူးတဲ့အပြိုးကြီးတာရဆက်ရသွားကြည့်လောက်လေးလေးမနှိုက်ရနော်ဟုတ်ကဲ့တာဟဲ့တုတ်ကြီးနေဒီနေ့တော့ဘာဟင်းပါလဲ你那没一点啊，通着没不？နေမလဲနော်ဧကရီကွာတော့အဖြစ်လေနေကိုတိတောင်တိမှာမဟုတ်တော့နေအခုတည်းကသူကြိုက်တဲ့ဟင်းတွေထဲ့လာတော့လားဟဲ့这哪给啥吧哈？တုတ်ကြီး哎，ဟိုမှာချမ်းအဲ့ဒါဧကရီကွာတော့မလားဟုတ်လားလေဟာဟုတ်တယ်ဟုတ်တယ်ဟိုမှာလေလှပါပြီဒီကောင်မချမ်းအမေကွာတော့မဟဲ့ကွာတော့မကွာတော့မဟာလောက်လာလိုက်တာကွာတော့မရဲ့အရှင်ကွာတော့နဲ့အခုကွာတော့တော်ကွာလာတာပဲဟဲ့ what that โอ้ยနေဝတ်တက်ဒီပေါက်နေရလားဟဲ့ဆိုရင်ရတယ်နော်အေးနော်ဟဲ့အဲ့ဒါဆိုရင်များများတောက်ဟိုပြီးတော့နေဒီလောက်ချမ်းသာနေစိတ်ကလေးပဲပြလိုက်လေကွာတော့မရဲ့ငါတို့ဆိုရင်လို့ပြောတာ I don't understand hello honey တူဖိုင်ပြောပါအာနေလေတော့ကငါနှစ်တက်မဲ့အောင်လေအော်ဟုတ်သားပဲနေအဲ့ဒါတော့6ခါကြာနေဟုတ်ဒါနဲ့လေ तू ကမြန်မာစကားမတက်ဘူးလားနိုင်ငံခြားမှာနေရများသွားလို့ပါဗျအော်နိုင်ငံခြားမှာဘယ်လောက်နေခဲ့လို့လဲနှစ်ပတ်အော်ဟာလားဟဲ့နှစ်ပတ်ဆိုတော့14ရက်ပေါ့ဟဲ့မြန်မာစကားကို14ရက်နဲ့ဘယ်လိုလုပ်မိမှာတော့ဟာလေအော်မသိဘူးလေသူများတွေနိုင်ငံခြားရောက်သွားလို့ရှိရင်မြန်မာစကားမေ့တယ်ပြောနေတဲ့ခါကြတော့ဟဲ့ဒါကွာတော့မအစ်စ်ပါဟဲ့သူ့မျက်နှာကိုလေငါကြီးတက်နေဝိုင်းမှာငါမှတ်မိမီးရထားလိုက်ပါအိပ်ပျော်နေတဲ့လူကငါတို့အတင်းမနှိုးတဲ့တော့ဘူးငါတို့ရဲ့အခြေအနေနဲ့သူ့အခြေအနေနဲ့လည်းမိုးနဲ့မြေလိုကွာခြားနေတော့သူပျော်နေတာလေးပဲမြင်ငါကျင်းတတ်ပါတယ်ဟာနေရကျင်းနေပြီမှာငါကတော့မကျင်းတတ်ဘူးဧကရီကွာတော့ဧကရီကွာတော့ပဲဒီမှာဟဲ့ဘဝမေ့တယ်သူငါအကြောင်းကောင်းကောင်းသိတယ်အရန်ပိုးဆန်းခြင်းလာတောက်ကြည့်သွားမယ်
go go I know this ရွှေမျိုးမိအသင့်စားငပိရီချိုက ready made တခါစားအထုပ်လေးလည်းဖြစ်တယ်တရရလည်းလွယ်ကူလို့အဆင်ပြေပါတယ်အရန်ကြိုက်တယ်ဒါအောင်မေးရလားဒါကလေဒီမှာကိုမျိုးမေ့ မင်းဟုတ်တယ်ဘူးဘလို့ကြီးတော့ ဟဲ့ကိုဆိုတာရွှေ ဟောဟာလားနောက်ကနှလုံးဟော ဟောအဲ့ဒါတော့ငါလည်းအင်္ဂလိပ်လိုမသိဘူးပေါ့ဟိုကိုမျိုးမေ့ equal to စိန်ရွှေမျိုးမေ့ You know about that ဝါ သူတင်ပေးတာ မဟုတ်ပါဘူးဟဲ့နင်တို့ကလည်းငါကလေဒီရွှေမျိုးမဲ့အသက်ဆောင်ကပြီးကိုအရန်ကြိုက်တာဟာဟိုမစားရတာလဲကြာပြီဆိုတော့လေတလုံးလောက်လေးဖြစ်ဖြစ်ကျွေးပါလားဟဲ့ဒါမှမဟုတ်ဒီချက်ကတစ်ထောက်လောက်ပြန်ရောင်းပါလားငါ့ကို ဟဲ့မြန်မာလူကြီးပါ မြန်မာစကားတွေပြောနေပြီနော် အေးအဲ့လေအားကြောင့်မို့ပြောတာပေါ့နင့်နာမည်ကွာတော်မဆိုလဲအေကရီကွာတော်မဆိုအစောကြီးကပြီးနေတဲ့ဟာငါတို့ကနင့်ကိုနှုတ်ဆက်တယ်ဆိုတာကလည်းလေဟိုကိုယ်တငယ်ချင်းကောင်းစားနေတာမြင်တော့ဝမ်းသာအားရနဲ့နှုတ်ဆက်တာပါဟဲ့ကြည့်ကြလို့လည်းမရှိပါဘူးနော် ဟေးဟိုငါတို့ကြောင့်လည်းအနောက်ရှက်ဖြစ်သွားတယ်ဆိုလို့ရှိရင်ငါတို့ဘက်ကနေတောင်းမှမှာရဟာဟိုနောက်ဆိုလည်းငါတို့တွေမျိုးပြောပြမှာမဟုတ်တော့ဘူးနော် ငါပဲတောင်းမှန်ပါတယ်ဟဲ့ငါလေဘဝင်းနေမြင့်ပြီးဘဝမေ့သွားပြီမဲ့ရွှေမျိုးမင်ငပိရောမမေ့နိုင်ပါဘူးဟဲ့ငါပဲတောင်းမှန်ပါတယ်နော် ကြောက်တယ်အော်ဒါနဲ့ငါနင့်ကိုအမြဲယူလာပေးနေတဲ့ဒီရှင်မျိုးပဲတပည့်ကြီးอ่ะနောက်ဆိုရင်ငါနင့်ကိုအမြဲယူလာပေးဖြစ်ဖို့တော့ခုတော့ပုံသွားနေတာ ကိုတုတ်ကြီး ဒီနောက်တစ်ခါပြန်မရတော့တဲ့အရာတွေထဲမှာရွှေမျိုးမင်းငပိရေပြင်မှာကိုတော်ကြီးဘွားလည်းပါတယ်ဟာ ဟုတ်ပါဘူးဟဲ့နေပစိုးဖင်ကြားညက်နေတယ်